အိုအသင်လောကလူဘဝတွင်ထင်မှတ်မထားသည့်အရာတို့သည်ဖြစ်မလာဘဲမထင်မှတ်သည့်အရာတို့ကဖြစ်တတ်ကြောင်းကျွန်ုပ်ကောင်းကောင်းကြီးသိခဲ့ပါပြီအသင်လောကဟူ၍ဖတ်တလုံးကောင်းကြားဇကားတွေကလို့အော်လိုက်ခြင်းတော်သည်အကြောင်းမှာဒေါမင်းမြေကွယ်လွန်သွားခြင်းနှင့်ပတ်သက်၍ဘသူကမှသူ့ကိုအပြစ်မပြောကြတော့ကြောင်းပင်ဖြစ်၏သူကသာသူ့ကိုယ်သူလက်ပြမတန်းဖြစ်နေသည်ရက်ကွက်ထဲကလူတွေကတော့ဘလို့မှသဘောမထားကြသူဘာသာတည်နေစေလို့တည်တာပဲဟူ၍သာအောင်းမိကြသည်မြမလူမျိုးအများစုသည်လူနာတရားကိုတည်ဆုံးသွားလျင်တည်နေစေလို့ဒါမှမဟုတ်ကံမကောင်းအကြောင်းမလားလို့ဟူ၍သာသဘောပိုက်တတ်ကြသည်ဆရာဝန်ကုသဘော်မဟုတ်လို့လားယောဂကိုလွဲမစွာကောက်ချက်ချလို့လားစသည်ဖြင့်မစမ်းသင်ကြကြည်အနောက်နိုင်ငံတွေမှာဆိုရင်တော့လွဲမစွာကုမိတာမျိုးမဆိုထားနဲ့စိတ်တမျိုးကိုပေးသင့်ပါလျက်မပေးမီလို့လူနာနစ်နာရလျင်ပင်ခွင့်မလွတ်ကြသိဆုံးတာမဟုတ်သေးလူနာမှာတခုခုထီကိုင်နင့်နာရလျင်ပင်ဆရာဝန်ကိုတရားဆွဲပြီးရော်ကြေးတန်းနဲ့ချီတောင်းတကြသည်အင်းဒီအချက်ကတော့မြမပြီမှာဆရာဝန်ဖြစ်ရတာကံကောင်းတဲ့အချက်တစ်ချက်ပဲဒီရက်ကွက်မှာအခုဖြစ်ခဲ့တဲ့ကိစ္စကိုပဲကြည့်သူ့ကိုအပြစ်မပြောကြသည့်အပြင်ဒေါ်မင်းမြင့်သိဆုံးခဲ့ပြီးနောက်မှာသူ့စည်းကမ်းမှာလူနာတွေပုံများလာသည်ဘာကြောင့်ဒီလိုဖြစ်ရလဲဆိုတာနောက်မှသိရ၏အငူတန်သောဒေါငွေယုံဆိုသည့်အမျိုးသမီးကြီးကြောင့်ပင်ဖြစ်လေသည်ဒေါငွေယုံကဤသို့တရင်ဖြတ်သည်ဒီဆရာဝန်လေးလောက်လူနာကိုယူဆိုင်တာတခါမှမကြုံပါဘူးကြည်လေလူနာကိုစေကုယုံနဲ့မကားဘူးတည်ပြီးတဲ့အထီတောင်ယူဆိုင်သေးတယ်အာသူဘကိုကိုတိုင်းလာတရင်မိတဲ့အပြင်အကူငွေလည်း30ကျင်းများတောင်ထည့်သွားသေးတယ်ဟူသည်ဒေါငွေယုံသည်ဒေါက်တာဒေါဝင်းဤကြောင်ညာကိုစလဲဖြစ်လာသည်တယောက်ယောက်နေမကောင်းတာတွေ့လျင်ဟဲ့နေမကောင်းရင်ဆရာဝန်လေးစီသွားစီသေးလိုက်တဲ့ဆရာဝန်ငါသာအငယ်ဆုံးကောင်းတော့တန်ထိုးတော့ကြည်ပါလားအမေသူခုပုံကတိတ်တည်ကြတယ်နော်တန်တကောင်းမှမလွတ်စေရအောင်ပထမနေ့မှာတန်ကောင်းတွေမူးပြီးမလုံနိုင်တဲ့စေးတိုက်တယ်နောက်နေ့မှာအပိုင်တန်ချတာဘာပြောကောင်းမလဲဤတန်ကောင်းတွေဆိုတာ80မျိုး80အကုန်ကြတာပဲဆိုပြီးစေးကန်းကိုတွန်းပို့တတ်ဤတချို့လူနာတွေကိုသူကိုယ်တိုင်ခေါ်လာသည်လမ်းကြုံဒီအခါလဲစေးကန်းကိုဝင်ဝင်လာတတ်သည်ရက်ကွက်ထဲကလူတွေအကြောင်းကိုလည်းသူပြောပြသဖြင့်သိရသည်ရွှေရွှေအကြောင်းကိုလည်းဒေါငွေယုံမင်းပြောပြခဲ့သည်ရွှေရွှေတို့မြေဖွားနှစ်ယောက်ထဲရှိသည်ဆက်လက်ခုံမှအလုံလုံကြသည်ဒေါမင်းမင်းသည်လွန်ခဲ့သောနှစ်ပေါင်း20လောက်ကလေးကဆက်လက်လိတ်လာခဲ့သူဖြစ်၏ဒီလုံးနှစ်မင်းမိဘမဲ့မြေကလေးကိုကျွေးမွေးပညာသင်ပေးခဲ့ခြင်းဖြစ်၏ရွှေရွှေကရှစ်တန်းအထိနေဘူးသည်သူသည်တက္ကသိုလ်တက်ဖို့လည်းရည်မှန်းချက်မရှိပညာနှင့်လောကန်စားဖို့လည်းစိတ်မကူသူ့ဖွာဤလက်ငုတ်အလုပ်ဖြစ်တဲ့ဆဲလိတ်သမားအဖြစ်လောက်ကင်ဖို့သာရွေချက်ရှိ၏ဆဲလိတ်သမားတရားအဖို့ဘာပညာရည်ချင်းမှမလိုအပ်ချေရုပ်စွာအစုံဆဲလိတ်ဘက်ပေါ်မှာစာကိုယ်တော်ဖတ်တတ်ဖို့မလိုအဖွာကစာလေးတက်တော့အောက်မကျတော့ဘော်ဤဆိုပြီးသင်ခိုင်းခဲ့ခြင်းဖြစ်၏ရှစ်တန်းပထမအစမ်းဆောင်ပွဲမှာရွှေရွှေသုံးပါသာကြသည်ကျောင်းကမိဘအုပ်ထိန်သူလာတွေ့ပါရွှေရွှေပညာရည်အတွက်ဆွေးနွေးလိုသည်ဟုဆိုသည်ဒေါ်မင်းမြင့်တော်မတူရဲ့เจ้าเสียจีเนตุยาสกาပြောရမှာကြောက်သည်ထိုးเจ้าမတော်ပဲနေသည်เจ้าကထပ်ခေါ်သည်လူကြီးသမီးမတ်ရွှေရွှေပညာရေးအတွက်တွေ့ဆုံဆွေးနွေးလိုပါသဖြင့်မပြတ်မကွက်ကြွားရောက်ပါရန်ဆိုသောစာကရောက်လာပြန်သည်လူကြီးမင်းဆိုသောစကားအသုံးလုံးကိုဒေါ်မင်းမြင့်ပို၍လမ်းဖြန့်စေသည်ဆွေးနွေးရအောင်လဲဘာမှနားလဲမဟုတ်ရှုပ်ပါရေးဒီလောက်တက်ရင်တော်ရောပေါ်ဟူဆိုလာသည်ရွှေရွှေကလည်းเจ้าပည့်ရက်တွေမှာအဖွားနဲ့ဆက်လိခုံလိုက်သွားပြီးအလိတ်တည်နေတဲ့အတော်တောင်ဟုတ်နေပြီဆက်လိခုံမှာဆက်လိသမားတွေနဲ့ရုပ်ရှင်ကအကြောင်းပြောရင်းတရင်ဆောင်ဖြင်းဆုံးနားထောင်ရင်ဆက်လိလိတ်သာတိတ်ပျော်ဖို့ကောင်းတယ်ထို့ကြောင့်ရွှေရွှေသည်ကြောင်းဆက်မတက်တော့ပဲဆက်လိလောကထဲသို့ခြေဆုံပြေးဝင်လိုက်လေတော့သည်ဒေါ်မင်းမြင့်ဆုံးသွားသည့်အတွက်ရွှေရွှေစာဝတ်နေရေးအတွက်တိတ်ပူစရာမရှိလားသူ့တဝန်းတစ်ခါအတွက်ဆက်လိလိတ်သည့်အလုပ်ကိုဖူးလုံစေနိုင်သည်တခုပဲရှိသည်အဖွားမရှိတော့သဖြင့်သူတယောက်ထဲနေရသည့်ကိစ္စဖြစ်သည်အပြုအယွယ်မိန်းကလေးတယောက်ထဲနေဖို့မသင့်တော့တခုတော်သားသည်ဟိုဘက်ကလေးရအခန်းမှာဒေါငွေယုံတို့နေသည်ဒေါငွေယုံတမီးအကြီးဆုံးလေးက12နှစ်လောက်ရှိပြီညညဆိုသူကလေးကရွှေရွှေနဲ့လာအိပ်ပေးသည်ဒေါမင်းမြင့်ဆုံးသည့်အတွက်စိတ်ထိခိုက်တာရောပင်မနာရောပေါင်းပြီးရွှေရွှေအတော်အားနေသွားသည်ရဲလေသည့်ညနေကမူးမလဲမလို့တောင်ဖြစ်သွားသည်ထို့ကြောင့်ဒေါငွေယုံကစေကန်းကိုခေါ်လာသည်ဒေါက်တာဒေါဝင်းသည်ဒေါမင်းမြင့်နှင့်ပတ်သက်၍ပြီးဆက်ရရှိသည်ဟူသောအစွဲဖြင့်ရွှေရွှေကိုဂယုတဆိုင်ကုသပေးလိုက်၏မိုးရီယာမင်းအကျော်စီ
pizza, pyrami, modi vitamin, sadi, a dog a gonja canadi, sable mayura who say good ole, mema bulimo, mayubu sura mio pima solo, tari the boda, shuladi, shushuiga, tubo jedu dindi aji, liza di aji pie, pyongyu no sadi, shushui di, chilo gano, yo yoshidi, tu tari bu mi. Embian yao do, nyasena yi toga nibi. Sigan go, go nai baby, gana sensi, piayara jao, pi. Nyani, nga nai laga, taminza dogedi. Teaching jama, pialayara, do adore sanibi. Lama, lapay windaudi. Segudidi. Lapay jaquane, motuku soli, liza lago mago, namiobi. Eyama, taminza mehu, segulagedi. A cane way, se ego, sawebo demi now. A wizara, maledi be. Mibo gambe, tralagedi. Tamin's way ma, a martinity. Do da a jigango, tamin conjuni. Do winga, a doe, chenogo, tamin the wizam ama. Who, your lady? Amaga, hey? Erama do cave, tamim shiro. Do tangane, doda pidodi. Do yadre, miasimian abianido amaga, pama, biogensi michi. Tose, a nama tolado amiga, papitale who, midi. Amaga, lead them biopi. Digamli, tamin sajin and sovi, the jiji lonilo, julita. Era aku, Mondo winga, Samum jello me. A mimina, dendadi. Tadawe, Nirugale, Nenero, a lighty bugani. Day no sabu, shabuinia luga, momo bamene, Piala luma, sadiam jano, suro. A mamiana ma, Muromalo, a ye young pilai. Two jow, do winga. Dovara mia, Sayakali, Mumazapianeome, who win joyadi. Amiga, gay, Taminda long, tachalai. Nibazir of me, Geno Masaro. Hoop your be, she de qua, cut out you, do can see, bialagedi. To change jama, lapis and le, puen on mimaho. A light have a gummy. Always a lenido, a mother jigal, ongo than zayadi. Sababi may, now mabuzo The mere Kaliga, Padida Mello, Kalizura, Sainzare, Piomave, Tayesiala, E. Tazi, De Bagua, Pobusi, Lano, Dubiale Labi, Eabo, Le Salai, E. Ludo Mabio, Paisani do Jale, P. Durumidazo Ajang, Drilamido Jale, P. De Gero, Amai Wadi, Tanaziabe, The mere Jizon Pi, Alombo, Anina, Kayadi, A me e Dinjato, Chokamu Ama, Nigayadi. Amaga, Yamagang the Pay, Sailor now, Maange, a make with Jaya the Pay, Shizari Varile, Matayege, a Yoyado, a made the Bodu di, Lugo, Takedi, Todu di, Long and Shindy up here, a tower by Yana Mihu, a me Mulingedi, a Sabai Maro, a made Drake, Mandi, Kalinia, Jabi Nadre, Toduga, a Mark Borin, Sena Jemishido, a Piema, Show Baby, a Mago, Nasa Gabuladi. Jaro, Amadi, Tamakana Nobe, Kalinia go call you, Tolagadi. Dilone, Miba Ingo, Piailadi. Amama, a locam she the pie, wing with lamshi. Tojao, Duroda, Duroda Midoya, Sawini ego, Engave, Dawin Yadi. Ama Nene, Gomiba Eng, Gonizin Pidole. Miba Losa, Saya Jemho. Mount Pidu Abo, Mikunia Jempiti Epi, Dumaga, Kalinia Ba, a Sepala the pie. Ania, Kennedy. Do a now ye, a simile, piadi tangale, she needed me. A lulone ye, ding as a winity. Do da a gigango, ne umolo, a popi duga, a lunchedi. A ne maligole, a popi duga, a desert pei. Uli ritorigale, calirigo, chedadi. Do die out, a ma apo, dee ma, minange adihu, a suela, pianili. Do wingaro, a maudanadi. A mama, babia male machige. Huya jagale, do jailo, you get him ho. A me bizalo, jugea jane, pi. Together, a pitin jane, a me guda, a pitin mochi rodi. A me di, tu mago, wim a canjelo, a marble, canine, sanene, the lahu, takataka, dreamy. Duroma, nigo monoma, hayashi. A jizonga, kinkinye. Biro, dome. Albanga, dome. Now, miminye. Angezonga, dole. Dominga, puyabibi, they bambue, pi. Miminyega, tama etica, dudiane. Dolinga said, Alonedre, Dolinga, a ye big kayazo, pi. Miba myi, a chisonga, pijan nail, moho. Lojali de ma, a jizon pichine, Loloze, midazo adra, when we amyazo, shabby nineteen ojana, pi.
တပြိုင်နက်ထဲတွင်သူပညာရေးအတွက်အိမ်မှာထောက်ပံ့ငွေအများဆုံးကုန်ကြခဲ့ရသဖြင့်အိမ်ကိုတပြန်တလဲထောက်ပံ့ရန်တာဝန်အရှိဆုံးလူလည်းဖြစ်နေသည်စေးကျောင်းမှာ9နှစ်ခန့်နေရခဲ့ရပြီးဇေယျစကားကလည်းအလွန်ကြီးသည်သူပညာရေးအတွက်အိမ်မှာဆောင်ထားသမျှအတော်များများထုတ်သုံးလိုက်ရကြောင်းအမေကမကြခဏပြောလို့ရှိသည်တနည်းအားဖြင့်သူမှအိမ်ကိုထောက်ပံ့ဖို့တာဝန်ရှိကြောင်းသတိပေးခြင်းဖြစ်၏သူဆရာဝန်ဖြစ်သည့်အချိန်နှင့်သူ့အဖေအငင်းစားယူသည့်အချိန်အန်ကိုင်းကြလာသည်အဖေသည်လကထောင်ကျော်စားအရာရှိကြီးတဦးဖြစ်ခဲ့တော်လဲအပေါ်ဝင်ငွေမရှိခဲ့တော့ကြောင့်မချမ်းသာခဲ့အငင်းစားလာစားက300ကျော်400နီးပါးသာရသည်ဒီတော့တိုးဝင်းဝင်ငွေသားလျင်အားကိုးစရာဖြစ်နေ၏သူအတွေ့ကောင်းနေသဖြင့်ချင်းတော်မချမိသည်ချင်းတွေတဝေဝေခိုင်းလာပြီးလက်ဖြန်ကိုစစ်ကနေအကိုက်ခံရမှချင်းတော်ထားချရသည်ထိုချိန်တွင်အခန်းဝမှာအဖေလာရသည်။ဒါအိပ်ပီလာဟုမိသည်။အိတ်တော့မလို့ပဲဆိုပြီးချက်နာကိုမာ၍အပြင်ထွက်သည်။အဖေလက်ထဲမှာပဲမော့ဝိုင်းလေးတကူ။ဒါဆိုင်မဟုတ်စားပါလား။သူစိတ်မကောင်းဖြစ်သွား၏။အဖေကညာညာစားတတ်သဖြင့်မုံကလေးပဲကလေးဝယ်ထားရသည်။မစားပါဘူး။အဖေပဲစားပါဟုပြောပြီးအတင်းကျွေးမိဆို၍ချက်နာထဲပြန်ဝင်လိုက်သည်။အဖေထွက်သွားတော့မှမိထားပိတ်ပြီးအိပ်ရာထဲမှာပြန်လဲဝင်လိုက်သည်။အဖေအကြောင်းတွေးမိပြန်သဖြင့်အိတ်မပြောပဲဖြေရပြန်သည်အဖေသည်မိသားစုအပေါ်အမေဩဇာသည်သာအိမ်မှာပရနာကြသည်အဖေသည်ပျော်လဲပျော်ရသည်တာသမီးတွေကိုတငယ်ချင်းပေါင်းပေါင်းတတ်သဖြင့်အဖေကိုမကြောက်ကြအမေကိုတော့အဖေပါဝင်အားလုံးကလေးစားကြောက်ရွံ့ကြရသည်အဖေသည်အနေသာယူပြီးနောက်တွင်စိတ်နေနေကြသွားသည်အရင်ကလောက်မရွှင်တော့မိသားစုကိုသူမလောက်ကျွေးနိုင်တော့ဘူးဟုသောအတီကသူ့ကိုအားငယ်စေဟန်တူသည်အမေကအေးဤအရေးကိစ္စတို့အတွက်တိုင်မီရန်အဆုံးဖြတ်ချခိုင်းရန်အဖေကိုစားတိုးဝင်းကိုတစားတစားပို၍နေရာပေးလာသည့်အခါအဖေကမချင်မနှံ့မဖြစ်ပဲကြည်ကြည်ပြူပြူရှိတော်လဲတိုးဝင်းကတော့အဖေကိုအားနာမိ၏စေကံရောက်တော့လူနာနေရာစောင့်နေတာတွေ့ရ၏နောက်ပိုင်းလူနာအတော်လိုက်လာသည်ရက်ကွက်ကသူ့ဆွေသူ့ရွက်မျိုးလိုတောင်ဆရာဝန်အဖြစ်အတိမတ်ပြုခဲ့ပြီဖြစ်သောကြောင့်အချိန်ကြီးကောင်းလာခြင်းဖြစ်၏လူနာနေရာကိုပြေးလိုက်ပြီးနောက်ထပ်လူနာမလာခင်လက်စည်းရန်စေးကြံတွေကိုပြန်စစ်နေသည်ထောက်ဝယ်ဖြစ်ဖို့စေးတွေမှတ်သည်ထို့အတွင်မိုးအနှဲ့ငယ်ရွာလာသည်ဒါဆိုလူနာတွေလာကြအောင်မလာမဟုတ်သေးဘူးလူနာဆောင်သည်ခုံနှန်းရှည်လီမှထိုင်ရင်အပြင်ကိုငေးကြည့်နေလိုက်သည်စေးကန်းကိုထွက်ခါလာနီးအမပြောလိုက်သည့်စကားကိုတတိယဤအမကိုငွေ900လောက်ချေးပါဟုသူဆိုသည်ဘာလို့ဖို့လဲလို့မေးတော့အယောင်ဝယ်လေးပါလေးလုံမလားလို့အလကားထိုင်နေရမယ့်အတူတူဘာရောက်မှလဲတခုခုပေါ့တရုတ်ထယ်လေးတွေယူပြီးလာပေးနေရောင်းရင်ကောင်းမလားစိတ်ကူတယ်အမကအယောင်ဝယ်လို့တက်လို့လားဒီလိုပဲစမ်းကြည့်ရမှာပေါ့ဟာအေးစင်းစင်းပဲနေပါအမရဲ့ကိုမကျွမ်းကျင်ပဲနဲ့အရင်ကလေးပဲပတ်သွားပါအောင်မေးနောက်ပြီးလောလောဆယ်မှာလဲကျွန်တော်မှအဲ့လောက်ဖဲ့မပေးနိုင်သေးဘူးစေကံအတွက်စေးတွေဝယ်ဖြစ်အောင်မယ်ဟုသူပြောခဲ့သည်အမသည်ဘာအလုံးမှမရှိပဲမောင်ဖြစ်သူရဲ့လှုပ်ရှားကိုမှီခိုနေရတာကြတော့အာနာလာဟန်တူသည်အမအလုံးတစ်ခုခုလုပ်မယ်ဆိုတာတိတ်တော့မဆိုလားအိမ်အတွက်ဝင်ဝင်ပူလာနိုင်သည်အမဘက်ကကြည့်တော့လည်းဟုတ်သည်နောက်နေ့ဆိုရင်သူ့သားအကြီးကောင်ကြောင်းထားရတော့မည်တယောက်ကြစီကလည်းခလေးတွေအတွက်အထောက်ပံ့ဟူ၍ဖြစ်ဖြစ်မြောင်မြောင်မရမိုးဘူးတတလောက်သာရှိမည်သူကလေးတွေကိုသူ့ဝင်ဝင်နဲ့ကျွေးမွေးပြုစုလိုခြင်းမှာတဘာဝကြသည်တိုးဝင်စိတ်ကူးတစ်ခုယာဤအမဆက်ချုပ်တတ်တယ်ဆက်ချုပ်ဆက်လေးတစ်လုံးလားဝယ်ပေးထားရင်အလုပ်ဖြစ်နိုင်သည်အင်းရှိမှာအချုပ်ဆိုင်ကလေးဖွင့်ချင်ဖွင့်လောလောဆယ်အထည်တွေယူချုပ်လို့လည်းရသည်နှစ်လသုံးလအတွင်းတော့ဒီစိတ်ကူးကိုအကောင့်ထဲမှာဖော်နိုင်သည်အခုအခါစေကမ်းမှာလူလာအလာများသဖြင့်ဝင်ငွေတိုးလာနိုင်သောမှန်သည်ထို့အတူကုန်ပေါက်တွေလည်းတိုးလာသည်အချုပ်ဆက်ဝယ်ဖို့ကိစ္စအမေကိုတိုင်မကြည့်ရင်ကောင်းမလားအမေကကြံတက်ဖန်တက်သည်ခြေတန်ခြေလှဲ့တန်ထဲလှုပ်တက်သည်ဒါကလည်းမဖြစ်သေးပါဘူးငွေလဲ့မယ်ဆိုရင်တော်တော်မြင့်လို့စီပဲသွားမရမှာသူတို့နဲ့တိတ်မပတ်သက်ချင်တော့ဒါတောင်သူတို့စီကအမေလှဲ့တုံထားသည့်ငွေအတော်များများရှိနေသေးသည်မိုးဖိုးဖွဲကြမှာထီးစုပ်ကလေးဆောင်ရလာတော့ဒေါငွေရုံကိုမြင်သဖြင့်အတွေးစာပြတ်သွားသည်ဆက်တွေ့စရာမလိုတော့သောကြောင့်လည်းစိတ်သက်သာရာရှားလိုက်သလိုဖြစ်သွား၏တော်ငွေယုံကထီးကိုရေစစ်အောင်အပဝနာမှာထောင်ထားခဲ့ပြီးစီကန်းပေါ်တက်လာ၏သူကဒီလိုပဲကြုံရင်ဝင်လာတတ်သည်ပြီးတော့ရက်ွက်ထဲကအကြောင်းတွေကိုပြောခြင်းပြောသည်ဒါမှမဟုတ်သူ့ယောက်ျားကိုပြကြီးခြေထောက်တွေကိုက်နေတာ
ဖာလို့ရမလဲဆိုတာမျိုးအငယ်ကောင်လေးဝမ်းချုံနေလို့ဆရာဖာစေးတိုင်ရင်ကောင်းမလဲဆိုတာမျိုးမိတတ်သည်တောင်ငွေယုံကြီးယောက်ျားကနောင်နောင်ဖြစ်သည်ဂွေကြီးရှောက်ချိုသည်ဇီးယုတ်ကလေးတွေကိုမောင်းကလေးထုတ်ပြီးတွန်းလဲနေလက်ရောင်ချင်းဖြစ်သည်တောင်ငွေယုံကတော့အိမ်မှာဟင်းရောက်သည်ဟင်းဆိုတော့လေစက်သားဝက်သားစသည်တော့မဟုတ်ပေကလာဟင်းချမောက်ကျော်ငရုတ်တီတောင်ကျော်အပြဲကျောက်ကျော်စသည်တို့သာဖြစ်၏ရက်ွက်ထဲမှလူတွေကတစ်ချက်ကိုနှစ်ချက်ပေါ်လာဝဲကြသည်သူ့ဟင်းဆိုင်ကလည်းရောင်းကောင်းသည်ထို့ကြောင့်သူတို့မှာတာသမီလေးယောက်ရှိသည့်တိုင်ကတိလင်တာမဖြစ်အကြီးသုံးယောက်ကကြောင်းထားနိုင်သည်ဘာဖြစ်လာပြန်လို့လဲဟိုဒေါက်တာဒိုဝင်းကစီးကြုံနှုတ်ဆက်သည်ထောင်ငွေယုံကလေးချင်းတစ်ချက်အော့ကနေစန့်ထုတ်လိုက်ပြီဟိုတင်တအိမ်အချေပေါက်တော်ထင်ပါရဲ့ဆရာရဲ့ဟာဗျာပေါ့ပေါ့ချာချာတဲ့အချင်းပေါက်တယ်လို့အစာရင်အချင်းပေါက်တယ်လို့လည်းကြားဥပါတယ်အေးအေးဟုတ်ပါရဲ့အစာရင်ဆိုင်လေချင်းတွေအရန်တက်ပြီးဖိုက်ထဲမှာလည်းမအီမသားနဲ့ကဲစမ်းကြည့်အောင်ဒေါက်တာတဝင်းကဒုံငွေယုံကိုဂရင်ပေါ်လဲခိုင်းပြီးဘိုက်ကိုစမ်းကြည့်သည်တိတ်မဟုတ်ဘူးအစာမကြေတာပါဆေးတောက်လိုက်ရင်ပျောက်သွားမှာပါဒေါက်တာတဝင်းဒီတောက်စီတွေပလတ်စတစ်အိတ်ကလေးတွေကိုထည့်ပြီးရွှေရွှေကိုတရီရလိုက်မိသည်ဘငွေရောအားရွှေရွှေအကြောင်းမေးရမှာနှုတ်မရဲသလိုဖြစ်နေသည်။ဘာဆိုင်လို့လဲ။ကိုလူနာတယောက်အကြောင်းမေးတာပဲဟုတွေးပြီး။ဟိုမင်းကလေးနေကောင်းရဲ့လား။ရွှေရွှေလား။ဟိုဒေါငွေယုံကချက်ချင်းပြတ်မိတဲ့ပြင်ဒေါက်တာတိုးဝင်းတွန့်ငနေဖြစ်သွား၏။ရွှေရွှေအပေါ်သူဂယုတဆိုင်ရှိမိတာကိုဒေါငွေယုံသိနေသလား။အိုးကိုဘာသာကိုယ်တော်မသိသေးပဲနဲ့များ။မဟုတ်တာ။အင်းဟုတ်တယ်။ဒီကောင်မလေးအကြောင်းတော့မပြောချင်ပါဘူး။ကန်ဆူးမသွားရမိုးလိုက်လို့ရွာသလိုဆိုသလိုပဲ။ဟင်ဘာဖြစ်ပြန်ပြီလဲသူတကယ်ဆိုရင်သာမေးသည်သူအလုံးလုံးနေတဲ့ဆဲလီကုံကပိတ်လိုက်ရပြီလေသူလည်းအလုံးမရှိတော့ဘောဒါဖြင့်သူဘာဆက်လုပ်လဲလောလောဆယ်တော့အလုံးမရှိသေးဘူးတခြားဆဲလီကုံတွေလည်းလူမလိုဘူးကျွန်မပြောပါတယ်မပူပါနဲ့ဒီတယောက်တော့ငါထမင်းကျွေးပါမယ်လို့ဒါပေမဲ့ကောင်မလေးကမာနာငယ်လေးသူရှိတာလေးနဲ့ချစ်ချုပ်စားနေတယ်ပြီးတော့စံခွဲဝယ်လိုက်ပြန်သွင်းလိုက်အလုံးလုံးမယ်လို့ပြောတယ်အခုတလောစံကွဲလိုက်ဝယ်တာသူတွေသူတွေ့ဘူးတယ်အိတ်ကလေးတွေထမ်းပြီးစံကွဲဝယ်တယ်စံကွဲဟူလိုက်អော်ကြသည်နေဘူးမရှောင်မိုးရမရှောင်သွားကြတာအတော်ပင်ပန်းကြလိမ့်မယ်ပြီးတော့ရောင်းရသည့်အလုတ်ထက်ဝယ်ရသည့်အလုတ်ကပိုပင်ပန်းသည်ရောင်းတာကဖြစ်ဖြစ်ချင်းပစ္စည်းတွေရော့ရော့ကုန်သဖြင့်တတသေးသည်ဝယ်ရတာကတစားတစားပစ္စည်းတွေပုံများလာသဖြင့်ပိုပိုလေးလာရသည်ရွှေရွှေမှာဆက်လိုက်တမကလေးဖြစ်သဖြင့်အညောင်းထိုင်တာကလွယ်ရင်ကြံကြံတန်တန်အလုံးလောက်ဖူးခြင်းမှလည်းလောက်ဖူးမည်နေဘူးကြဲကြဲလေးလဲရှောက်သွားဖို့တင့်တော်သူမဟုတ်အသားမှာဝါညံ့ညံ့ဖြစ်ပြီးရုပ်ရည်ကလေးကလည်းတန်တန်ပြန်ပြန်ဒီလိုမင်းကလေးမျိုးကစံခွဲဝယ်တယ်ဟုလိုက်អော်ရလျင်ဘလောက်များရှက်လိုက်ရမလဲဒေါက်တာတိုးဝင်းအဖို့ရုပ်တရက်ပေါ်ပေါက်လာသည့်စိတ်ကိုအစီစဉ်ကိုချက်ချင်းဖွင့်ပြလိုက်ခြင်းသည်ဒီတစ်ခါပထမဆုံးအချိန်ပင်ဖြစ်သည်ကျွန်တော်စီကံမှာကိုဖို့လူတယောက်လောက်ငားရင်ကောင်းမလားစဉ်းစားနေတယ်။လူနာကနည်းနည်းများလာတော့ကျွန်တော်တယောက်ထင်မနိုင်ဘူးလေ။ဒါဆိုတော့ပဲ။ဒါဆိုတော့ပဲဆရာ။သူကဆေးတွေဘာတွေပေးတတ်ပါမလား။ပြောပြီးမှစကားလုံးကြည့်သွားကြအောင်တတိပြုမိ၏။သူစိတ်ထဲ၌ရွှေရွှေကိုအလုတ်ပေးခြင်းနေတော့ဆန္ဒရှိတာမှန်သည်။တို့ရတွင်ရွှေရွှေဟုမပြောရသေး။ဘောင်ငွေယုံကလည်းဒါဆိုအတော်ပဲဟူရတာဆိုရသေးသည်။ရွှေရွှေကိုခံပါလားဟုပြောတာမဟုတ်သေး။သူကသာတတိထားစဉ်းစားနေသည်။ကျောင်းဝေယုံကတော့ဒီလောက်ထိမတွေ့မီရွှေရွှေအလုပ်ရမည်ဆိုသဖြင့်ဝမ်းသာမိခြင်းသာရှိ၏ထို့ကြောင့်ဘာဖြစ်လို့မတက်ရမှာလဲရွှေရွှေကရှစ်တန်းထိနေဘူးတာပဲနောက်ပြီးရွှေရွှေကညံကောင်းနေတင်ပြပေးရင်ခဏနဲ့တက်မှာပဲအတုံးများသည့်ဆေးများကိုပက်လင်းမှမြန်မာလိုရေးပြီးကတ်ထားပေးရင်ရနိုင်တာပဲဟုသူတွေးလိုက်ပြီအင်းလေစမ်းကြည့်သေးတာပေါ့ဟုပြောလိုက်၏ဒါဆိုကျွန်မအခုပြေခေါ်လိုက်ရမလားနေပါဦးလေသူလှုပ်ချင်ပါမလားမေးကြည့်ပါအောင်လှုပ်ချင်တယ်ဆိုမနဲ့ပြန်လာပါစေပေါ့ဒါနဲ့သူ့ကိုလာခဘလောက်ပေးရမလဲဆရာကြည့်ပေးပေါ့ဘလောက်ပဲဖြစ်ဖြစ်သူလှုပ်မှာပါပဲဒေါ်ငွေယုံကတေချာပေါက်ပြောနေ၏အဲဒေါက်တာတဝင်းကလည်းတေချာပေါက်တွက်ထားတာပါပဲစေကန်ကအပြန်ဘတ်စကားပေါ်ကြမှာပြန်စဉ်းစားကြည့်သည်ငါပြောခဲ့တာဟုတ်မှဟုတ်ရဲ့လားစစ်လိတ်သမားတယောက်ကိုစေကန်အကူဖြစ်ခံတာတင့်တော်ပါမလားရွှေရွှေကတော့လုံးမလုံးတတ်ပါမလားနောက်ပြီးသူ့အိမ်မှာအားနေတဲ့သူတွေရှိတာပဲဥပမာအမဖြစ်ဖြစ်တုံမင်းဖြစ်ဖြစ်တုံမင်းကတော့လုံမှာမဟုတ်သူကျူရှင်ပြတဲ့အလုပ်ကလည်းရှိသေးသည်အမကျတော့လည်းခလေးနှစ်ယောက်တောင်းထားခဲ့ပြီးလိုက်လာလို့မဖြစ်ရတယ်ထောင်းလမ်းကြီးကပဲမနေကုန်ပြီ
အလာမှာကာနဆင်စီရတဲ့ဖြင့်နှစ်ချက်ကုန်ပြီ။အပြန်ကြတော့အောက်ဆက်ရထားဖြစ်ဖြစ်ကာနှစ်ဆကုန်ပြီ။လေးချက်အားလုံးပေါင်း၆ချက်ဒီတော့တလ၁၈၀ဖာထူးသေးလေရွှေရွှေကိုတလ၁၈၀နဲ့ငါလင်အိုးနေရာပဲထားပါတော့သူဒီရွှေရွှေကိုအလောက်ခန်းတာအလွန်တင့်တင့်တော့အစီအစဉ်ဖြစ်တည်ဟုသူ့ဘာသာဆုံးဖြတ်လိုက်လေသည်။ရွှေရွှေဒီဝမ်းသားရမလားအံ့ဩရမလားစဉ်းစားမရအောင်ဖြစ်နေသည်။ ထောက်တာတော်ဝင်ဤစေကမ်းမှာအလောလောရလိမ့်မည်ဟုဘယ်တော့မှစိတ်မကူခဲ့ပေ။ထောင်ဝင်ဟုလာပြောကြကရုံနှောင်းမီယုံ။ဒီပွားကြီးပေါက်ကြရည်လာပြောနေသလားဟုထင်မိသေးသည်။ထောင်ဝင်ယုံဤဝမ်းသာအားရအမူအရာကြောင့်မဝင့်မရေရုံလိုက်ရသည်။ဒါပေမဲ့ဖြစ်မယ်မထင်ပါဘူး။ကျွန်မဆေးဆူလို့ဆက်လိုက်ပဲတည်တာ။ဟိုရေဘာလို့မဖြစ်ရမလဲ။ဆရာကတင်ပြပေးမှာပေါ့။ညီကရှစ်တန်းထိတောင်တင်မှုတဲ့ဥစ္စာ
My name is Shui Shui Suri Galway Bama Dari Miyaroji. Pawe Pipi, Tilo Kunimo, Matidora, Mammy. Tulo, Silly Tamadiak, and Kulo, Silly Tama Pikara, Pyokevi. Sanguela Wemi Alo, Loya Anses, Ludia Apo. Ado, Ascending the Alo de Kubin Pilady. Tongu Yodlo, Kudo Gan Tulo Ve, Tavaro. Lagagaro, Palau Yam Lemedy. Sanguela Wede Ludigaro, Dundi, Diang Ajab. The singer, Nasay Jenny. The car said Jimmy, a basuli, a say, don't say loud on Shadi who Javudi. The loudo, see how in cigar memeting, Illy. Nanny wine, canali loyara. Biro, it is easy, tatanta, take a she loyarabe. Palabe yabo. Masala yale, nipe, the characubu, lolo yadi rabe who, dreddy. The kudo, a kakashidi. Duma, a wits at the delirium, the tema, machi jimmy, pity. Sigan Gulami, Luna Yama, Shako Chagabin Pi, Tu Chang Ti Bida Luigi. Awaysa, Gong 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 Gong, Shushi Gashi Shui. Tu Dian, Tu Nianidu, Tataye Yedo, Pisicini. Tu Mashi di Awaysa Rega, a lesson we go, Yu Chaji, the Zondia, Ainia Wila the Pin, Jangin Gunidan, the Chi Chi Jaya E. Legi Lado, Amma Pini. Hey, Mabumasu, Palo Su and Arali. Shushi Ga, see you, Body. Amonga, Ame. Nikane, Nawinamia, a Sanolo, Sanabo, a Yinga, a Pashide, a Kuga, Nadia Renida, Minka Tiotreshida Engo, a Kulo, Babiomaso, Wimala Demubo, Ha, Ninangane, down, dear Balon Tibidawe, a Kule, Nawilarago, Hobakanga, don't wield the Miliam Nimare, Nagura Yabadide, Pabebi, Ninangane, Baham Hobu, Nago, Lajin, Echigani, a Yinkobimala, Babiososo, Shushuga, Echi Bawanati, a Pingam Niniama, Totani. Amonga, Tiny Agamatabe, Pingo Shubi, Nia Bialadi. Iboha, Alugama, Manaji Arete, Akuro, Ninga, Dunatin Yoni, Bohola, Pa, Naga, Palo, Dunatin, Yoni Amale. Ni, Hosea Wissima, Alolumnosu. Hote, Daza, Ni, Dujim Wijin Niniago, Pasai Lule, Sinabo, Ningao, Piovosovo, Madudulumatan Lune, Ninga, Atatanguma, Manginiala, Shui Shui, Nemanko Dadi. Among Bago Solo de Lehu, Elim Yandridi. Among Gabe, a Pi Tobi Lady. Hosea Winga, Ningo, Palo Locanale, Nisina Miela. Ninga, Lalubo. The Chalui, the Bond Benji, Shinia Dane. Ningo, my Jacanam, you. Eh, Mahoda. Siaga, Dilo Satami Mushu. Now be Pianam Piana, name Sinagio. Nalo Sili de Ma, Lutra Diago, Dulucia Winga, Segura, Tebama, ha. Na, era Suinabo. Duga, Ningo di Jena Soino, Najena deha. Ningaza Mesoing, Nanina canimari. De Gelo, Joyang Jena Soino. Dozama Amoe, Segudiari, Piomanisamani. Nipio Bonga, Lutat Badagao, Mionding up here, Jari. Ninga, Nisiamu, Tilu Narala. Nibalu Biola Dali. Nisaga, Pedi Bayogales around, Senamiela. Senamio Bea Gamli, Hobedam on the day. Ningo Ninai, Erima, Luchinia Mola. Shui Shui, say so, daddy. Eh, how day, Lepchene, Eri Siga Masoe, Tata Tata, Ainia Yalo Yame, Gay, Nasiga Mamalo Suvaro. Now with Uju Tamley, Ninjuin Ayola. Among Yoga go, check on tea, daddy. Do a dama, can you know Pi, shaken a Pimadawe, Megane Pitadi. Oh, Naga, a look at the jam shida gamo, Ninga, get out Jimmy Bolly. Ebo, I will let you know, how la Mishui. Ne, think my ain't a gamme. Dilo Audenja is garbage, your name, Missoe,
nga tet tet sik ku le ma the nai mu e nga ti de nin di lo pyaw me so ra nga ti de ko ne ma tan man ko mhan chin ne mai ma ta ni dukkha twe ma mhan mai a ma ni nga yin nga thwa twa nin myan na nga ma chi chin mu twa ma ba naw ko ni nga myan na myin chin lo myin ya me daw mhan nei a la ka chi chin ne mai ma a ma wong ka ne tha ya di ni nga myan na ko te te cha cha chi tha lai a ma ba kaung le so ra ta ni ti ya me ခုပြောပြီးထွက်သွားသည်ခြေတံပြင်းလုံးသဖြင့်အိမ်ကလေးတိတ်တိတ်ခါသွားသည်ရွှေရွှေသည်စိတ်ဆိုးလက်ဆာနှင့်တွားတွားဟုလှမ်းအောင်လိုက်သည်အောင်မောင်းသည်လေးငါလန်းလန်းပြီးမှဖြက်ခနဲပြန်လှည့်ကြည့်သည်ဒီမှမိရွှေနင့်စီကငါချေးထားတဲ့ပတ်စံတစ်စဲကိုပြန်မဆက်ဘူးလို့များတော့မထင်လိုက်နဲ့နော်ခုပြောပြီးပြန်ထွက်သွားသည်ရွှေရွှေမှစိတ်ဆိုးနေသည့်ကြားကပင်ရဲချင်းမိသွားသည်ဩအောင်မောင်းနင့်ကြောင့်လည်းခတ်သေးတယ်ဟုစိတ်ထဲကညီးလိုက်သည်အောင်မောင်နဲ့ရွှေရွှေတို့ဒီရက်ကထဲမှာအတူတူကြီးပြင်းလာခဲ့တော့တငယ်ချင်းများဖြစ်၏သူတို့နှစ်ယောက်မှာငငယ်ကအကြုံမတဲကြအောင်မောင်ကအသက်တစ်နှစ်ကြီးသဖြင့်ចောင်းနေခါစားတွင်သူကတန်းနေတန်းကြီးသည်နောက်ဆောင်ဝဲတွေကြသဖြင့်ရွှေရွှေကကြော်တက်သွားသည်ရွှေရွှေရှစ်တန်းနဲ့ចောင်းထွက်တော့အခါအောင်မောင်က6တန်းပဲရှိသေးသည်လူကောင်ကကြီးနေသဖြင့်ရှက်တယ်ဆိုပြီးចောင်းထွက်လိုက်သည်သူတို့တယောက်နဲ့တယောက်ညနေကြောင်မတဲ့တာကိုကရက်ွက်ထဲကလူအများပေါ်စိတ်ဝင်စားစရာဖြစ်နေသည်ထို့ကြောင့်သူတို့နှစ်ယောက်ကိုဝိုင်းစားကြသည်အရွယ်ရောက်ကြသောအခါဘေးသူတွေကဝိုင်းစားကြသည့်အပြင်ရွှေရွှေကလှသဖြင့်အောင်မောင်းကြိုက်သွားသည်ရွှေရွှေကလည်းအောင်မောင်းအပေါ်တန်ရောစင်ရှိသည်တို့ရတွင်အောင်မောင်းကိုချစ်ပါသည်ဟု၍တော့ဘယ်တော့မှဝန်မခံခဲ့ကြအောင်မောင်းအနေနဲ့ရွှေရွှေတို့အိမ်ကိုဝင်ထွက်သွားလာခြင်းရရှိထားခြင်းရွှေရွှေကသူ့ကိုတန်တရာတန်ရောစင်ရှိကြောင်းအရေးလက္ခဏာများပြခြင်းတို့ကိုကြည်၍ရက်ကတည်းရှိလူများကသူတို့နှစ်ယောက်ကြိုက်နေကြပြီ။တနေ့နေ့ယူကြလိုက်မယ်ဟုလက်ခံယုံကြည်ထားကြသည်။အောင်မောင်းကလည်းထိုတိုင်းပင်သဘောပိုက်လိုက်သည်။ထို့ကြောင့်သူတို့နှစ်ယောက်မှာအလိုလိုနေရင်သမီးစားတွေဖြစ်ခဲ့ကြသည်။အောင်မောင်းမှာမိဘမရှိတော့အမအိမ်မှာကန့်နေသည်။ရောက်ဖလို့သူကပယံစရာဖြစ်၏။ကြောင်ထောက်ကကြီးကတော့ရောက်ဖနဲ့အတူပယံလိုက်လို့ပူသည်။နောက်တော့ပရဲ့အလုံးမှာပျော်စရာကောင်းသည်ဆိုပြီးမလုပ်တော့ရောက်ဖကသဘောကောင်းသဖြင့်ဘာမှမပြောအမကတော့တခါတခါစူစူပူပူလှုပ်တတ်တော့လဲကျွေးတော့ကျွေးထား၏ထို့ကြောင့်အောင်မောင်းတယောက်လက်ရလက်ရလှုပ်ချင်သည်သူတုံးမှုဆွဲဖို့ရယုံလောက်ကြုံရကြရာအလုတ်ကလေးရှောက်လို့တတ်သည်ဒါကိုရွှေရွှေကသဘောမကျအလုတ်တစ်ခုတီတီတက်တက်လှုပ်ဖို့အမြဲပြောသည်အောင်မောင်းကလည်းဟိုဟာလှုပ်ဖို့စိတ်ကူထားသည်ဒီအလုပ်ကိုစီစဉ်ထားသည့်စသည်ဖြင့်စီစဉ်ပေးတတ်သည်ခုနောက်ဆုံးတော့ကာစပယ်ရလုပ်ကိုစူးစမ်းနေသည်ဆို၏အောင်မောင်းသည်ကာသိမ့်မောင်းနေခြင်းသူဖြစ်၍စပယ်ရအဖြစ်မှဒရိုက်ဘာအစဉ်တက်လမ်းမည်ဟုမကြခဏပြောတတ်သည်အခုချိန်မှာစပယ်ရလက်ထောက်သူတို့အခေါ်ဘော်ဒါအစဉ်သာရှိသေးသည်ဘာပဲဖြစ်ဖြစ်ဒီလုပ်မှာတော့မြဲလိမ့်မည်ဟုမျှော်လင့်ရသည်အောင်မောင်းသည်ရွှေရွှေလောက်ရင်းချက်ခြင်းမရှိတစ်ခါတစ်ခါခလေးဆန်သည်တဆုတ်ထိုးလှုပ်ခြင်းသည်တခါတလေကြတော့လေအားငင်တတ်သည်ရွှေရွှေကထိန်းတန်ထိန်းချော့တန်ချော့ငေါတန်ငေါလို့ရသည်ရွှေရွှေထွက်အသက်တနှစ်ကြီးတော့လေမောင်ငယ်တယောက်လိုဖြစ်နေသည်ရွှေရွှေကတော့သူ့သိပ်ချည်သည်တခါတရံဆွဆွပြပြနေတတ်တော့လေရွှေရွှေစိတ်ဆိုးမှကြတော့ကြောက်တတ်၏ဆော့ဆော့ကပြောချင်တာတွေစွပြောသွားတော့လေအောင်မောင်တကယ်စိတ်ဆိုးခြင်းမဟုတ်ချောင်းရွှေရွှေသည်၏ရုပ်တရံဒေါသဖြစ်ပြီးရွှေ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 လှုပ်တတ်တော့လေနောက်ကြတော့ဟိဟိဟဲဟဲနဲ့ရောက်ချင်ရာရောက်ချင်ရောက်လာတတ်သူခုနကကိစ္စအတွက်ရွှေရွှေအောင်မောင်းကိုခဏသာစိတ်ဆုံးမိသည်သူရွှေရွှေကိုတိတ်ချစ်လွန်းလို့တဝင်တုံမိတာပဲမဟုတ်လားဒေါက်တာတုံးဝင်းသည်နည်းနည်းနောက်ကျနေသဖြင့်ခက်သွက်သွက်ရှောက်လာခဲ့သည်လူနာ၂ယောက်၃ယောက်လောက်တော့ရောက်နေလိုက်သည်တိတ်တော့ကိစ္စမရှိရွှေရွှေကခက်ဆော်ဆော်လာပြီးစေကံဖွင့်ထားနေမှတေးကြသည်ဖြာနာသည်လူနာပါလျက်လျင်ကိုပူချင်းတိုင်းတာထားနေလိမ့်မည်ကောင်းမထူနိုင်အောင်ဖြစ်နေသူကိုရှူစေးကလေးပေးထားလိုက်ပြီရွှေရွှေကအတော်အားကိုရသည်အစာကဒီလောက်လာလိမ့်မည်မထင်တော်ငွေယုံကိုစကားလုံးမိခြင်းရွှေရွှေအပေါ်ဂယုနာတမိခြင်းတို့ကြောင့်သာအလုတ်ခံလိုက်ရသည်ဖြစ်ဖြစ်မြောက်မြောက်အကူကြီးရလိမ့်မည်ဟုမမျော်လင့်ခဲ့တလနေရထွက်သွားတာပဲအဖက်တင်လိမ့်မည်ဆိုပြီးနှမျောသလိုလိုတောင်ဖြစ်မိသေးသည်တကယ်တမ်းကျတော့ရွှေရွှေသည်ညံကောင်းသူဖြစ်သည်အကင်းလဲပါသည်တက်လဲတက်လွယ်သည်စေဗလင်းတွေကိုမြမလိုရေးပြီးကတ်ထားလိုက်သည်စေကက်တွေကြတော့အတုံးများတာတွေကိုစက်ကူပူတစ်ခုနဲ့ထည့်ပြီးစာကက်ပေးထားလိုက်၏အတုံးနဲ့တာတွေဒေါက်တာဒိုးဝင်းစီမှာပဲထားသည်
三大西周家西家手臂到这一段西家西北亚马罗奶奶各地各奥奶的到达的问题西家国应该留意你家便宜学学拍的奥妙马路一样的奥卡拉嘎得没多钱比如路那里西一国沙月改变一串吗西家国拍起马得家的妙马路一查的一天得讲得没比如把西里比的苏拉得来的嗯ဒီစီးတွေလောက်ကတော့ကိုရဆိုင်မှာဝဲတောက်လေရတာပဲဟုတချို့တွေးမိထို့ကြောင့်တမျိုးစင်နေရသည်အတုံးများသည်စီးအမျိုး20လောက်ကိုအင်္ဂလိပ်လိုပဲရေးပြီးရွှေရွှေကိုကြက်ခံလိုက်၏နောက်တနေ့ကျတော့ရွှေရွှေကစီးအလုံးကိုဆက်လုံးပေါင်းရောအတန်တွက်ပါရုပ်ပြသည်အတန်တက်နည်းနည်းလွဲတာကတော့ပဲရှိအကုန်မှန်သည်အတန်တွက်ကတော့တိတ်ပြတနာမရှိဆရာဝန်ဒီတောင်တယောက်နဲ့တယောက်အတန်တွက်မတူကြစီးစီးကိုတချို့ကလာစစ်ခေါ်ပြီးတချို့ကလည်းလေးစစ်လို့ခေါ်ကြတယ်ပါတဂူဆရာဝန်ကြီးတွေမှာလည်းအမေရိကန်ပြန်အတန်တွက်တစ်မျိုးအင်္ဂလန်ပြန်ကအတန်တွက်တစ်မျိုးဖြစ်တတ်သေးတာပဲရွှေရွှေကိုလာကပေးရတဲ့ဖြင့်သူ့မှာဝင်ငွေတိတ်ရောသွားမှာမဟုတ်ပဲပို၍တောင်ချိုးပြီးတွက်လို့ကြည့်သေးသည်အရင်တုန်းကစေကူကကိုသူ့ဘာသာသူတောင်ရှာသည်မကြာခဏဆိုသလိုစေဘောကိုရှော့ယူမိတတ်သည်တစ်ဆယ်တစ်ချက်ကြောင့်ရင်တစ်ဆယ်ပဲပေးပါဟုပြောထွက်သွားသည်ရွှေရွှေကတော့စေကူကကိုအတိအကျတွက်ပြီးတောင်းသည်တခါတခါပြားစွန်းတွေပါထဲ့တောင်းသဖြင့်ပြားစွန်းနေရင်ထဲမတွက်ပါနဲ့ဟုမှားထားရသည်တို့တိုင်အောင်ရွှေရွှေကညားရဘက်ကိုယူသည်တမတ်ပြား30လောက်စွန်းနေလျှော့ပေးသည်ပြား30လောက်စွန်းသွားရင်3မလောက်စွန်းသွားပြီဆိုရင်တော့တကြက်ပြည့်အောင်တိုးယူလိုက်သည်ငွေချင်းချိုးတဲ့လူတွေကြရင်စေးဖို့လျှော့ယူပါဟုသူကပြောတော့ရွှေရွှေကကျမတို့ရက်ပေါ်မှာအားလုံးလူလူချိုးထဲကြတာကြီးပဲဆရာရဲ့အဲ့လူသားလိုက်လျှော့နေရရင်စေကံပိတ်ပြရမှာပဲရွှေရွှေရှိနေတဲ့ဖြင့်စေးလက်လီရောက်ရတာကလည်းပို့ထွက်လာသေးသည်သူ့ဘာသာရှိနေတုန်းကစေးတစ်လုံးချင်းနှလုံးချင်းလာဝဲတာကိုရောင်းဖို့အလုံးဝင်လေသည်ဆရာဝန်တယောက်လုံးရှိနေပါလျက်နဲ့တစ်ချက်ကလေးတောင်စမ်းသပ်ခွင့်မရပဲစေးကြီးတက်တက်ရောင်းလိုက်ရတာအလုံးသိခါကြသည်ဟုထင်သည်ဘာစေးတစ်လုံးလောက်ပေးပါဟုလာဝဲတိုင်းအစောကခံရတာပဲဟုတွေးပြီးခံပြမိသည်တစ်ခါတလေကြတော့ဖျားချင်တယ်လို့ရှိလို့ဘာစေးတောက်ရကောင်းမလဲဟုလာမေးတတ်သည်လာစမ်းသက်ကြည့်ရအောင်ဆိုပြီးစမ်းသက်ခံတဲ့ခေါ်လျင်တွန့်သွားတတ်သည်အစမ်းသက်ခံလိုက်ရင်ပတ်စံပို့ပေးရမည်ဟုတွက်ကြခြင်းဖြစ်၏ဟိုရင်းလီဆေးပဲဝေချင်တာပါဟိုအာနာတလုံးမျက်နှာဖြင့်ရှက်တလုံးလိုပုံစံပြောကြသည်မစမ်းသက်ပဲဘာဖြစ်မှန်းမသိပဲဖျားတဲ့ဆိုတိုင်းရန်တန်ပြီးဆေးပြလို့မှရတာမဟုတ်ပဲဟိုသူကခက်ထန်တယ်ပြောမိသည်ထို့ခါကြတော့မှဟုတ်ကဲ့ဒါဆိုလဲစမ်းကြည့်ပေးပါဆိုပြီးပြောမိချင်ရင်မာမီဒီလိုဆုံးလဲနေပါစေတော့ဆိုပြီးခက်ကုတ်ကုတ်ပြန်သွားတာမျိုးတွေကြုံရသည်။ဘာဖြစ်မှန်းတည်တည်ကြာကြာမသိပဲကိုယ်စိတ်နေခုနဲ့ကိုဆေးဝယ်တောက်ချင်းသည်နီးလန်းမှန်ကန်ခြင်းမရှိ။ဖျားလျင်အပူကြစီတောက်ချောင်းဆိုးလျင်ချောင်းဆိုးပြောက်စီတောက်ပြီးရောဟုထင်ကြသည်။ကိုယ်ပူခြင်းချောင်းဆားခြင်းတို့သည်ယောဂမဟုတ်ယောဂ၏လက္ခဏာသာဖြစ်သည်။လက္ခဏာကိုကုသလို့မရယောဂကိုကုမရသည်။ချောင်းဆိုးသည်ဆိုရာတွင်အဆုတ်ပွားလို့လားလေပြုံရောင်လို့လားဒီဝီကြောင့်လားဆိုတာကွဲပြားနေသေးသည်မူလစိမိယောဂါကိုရှောက်ခွေပြီးမှကုမရှင်းရှင်းပြောင်းပြီးဆေးတွေကလည်းတောက်ချင်တိုင်းတောက်လို့မှဖြစ်ဒီမဟုတ်တချို့ဆေးတွေကတစ်လုံးနှလုံးတောက်လို့မဖြစ်ဆေးဘက်လည်းအောင်တောက်ရသည်ဒါမဟုတ်လည်းယောဂါပေါ်တွေဆေးပြီးသွားပြီးနောက်တစ်ခါဖြစ်လျင်ဒီဆေးနဲ့မတူတော့အစပင်ပါတော့ဆေးများကိုအစာအိမ်ရှိယောဂါရှိရသူတွေးလို့တော့ကိုယောဂါဖြစ်နေတဲ့ကလေးတွေကိုမတိုက်ရအစပင်ကတွေးချေစသည်ဖြင့်ကိုယ်တွင်တွေးယူမှုကိုဖြစ်နိုင်သည်ပန်းနိုင်ချက်ပြောက်စီတချို့သည်နှလုံးခုန်မှုကိုမြင်မာစေနိုင်သည်ချောင်းဆိုးပြောက်စီအများစုတွင်ကိုနေတင်းပါသည်ဖြင့်အာယုံကြောကိုလေးလံပြီးအိတ်ချင်လာတတ်သည်ကောင်းမောင်းနေသူတွေစက္ကရိယာတွေနဲ့အလုံးလုံးနေသူတွေအချိန်တွင်းမှာမတောက်သေးတို့ရာတွင်ဓာရီကိုဆေးဝယ်လာသူတိုင်းအားတယောက်ချင်းရှင်းပြလို့ဖြစ်သည်မဟုတ်ဒီလိုရှင်းပြပြီးတည်တည်ချာချာစမ်းသပ်ဖို့ပြောရင်တချို့ကစမ်းသပ်ခတ်လို့ခြင်းလို့ဟုထင်ကြပေုံမီဒီတော့ဆေးမရောမဲစင်မြောင်းတာပဲကောင်းတယ်ဟုသူသဘောထားလိုက်သည်ဒီလိုသူကမြောင်းတော့လူနာတွေကစနစ်တကျစမ်းသပ်ပြီးမှဈေးတောက်ကိုနားလည်သွားကြရောလားဆိုတော့လည်းမဟုတ်ဈေးကမှဝယ်လို့မရရင်ကိုရဆိုင်မှာအလဲတကူလိုက်ဝင်ကြမည်ဖြစ်၏တချို့ကိုရဆိုင်တွေများဈေးကလောက်နေပြီးဈေးတွေစုံလည်လာသည်တခါတလေဝယ်သူကခါခိုက်လို့ဗျာဖားတောက်ရင်ကောင်းမလဲမေးပြီးဝယ်ကြသည်ကိုရဆိုင်ကတက်တော်ရဈေးကိုဒါတောက်လိုက်ဆိုပြီးပေးလိုက်သည်တချို့ဆိုင်နေဆိုရင်ဆေးဝယ်သူဤယောဂရာဇဝင်နေပါရမေးပြီးဟိုဆေးတီဆေးတွဲတော့ဟုအကြံဉာဏ်အောင်ပေးလိုက်သည်ဒီက
ก็อยากใส่กาเสียบด้วยยาตัวพี่กูเลยอาจจะไม่แข็งเสียกันมากูอยากบ้าด้วยยาลูกพี่มีมั่งนั่งสงนอกูอยากใส่น้ำเสียยาดีแบบนี้เสียกันมาเสียยาหน้าเตะยาบาดหูยาดีกูบาดาเส้นยาตัวพี่ช่วยอาช่างไม่เป็นไรยาดีแต่ช่วยกิจารุจารอที่ยาเป้ากาลูรีเนช่วยหันใจดีอยากก็เทกาลูรีกาแต่ช่วยเสียกูมูลานี่ไม่ดีตัวรู้อดีตมาผิวดาดีติงยาเนน่าเปลี่ยวใจดี แต่ยังมาคลีมาลีเดียวสีลาวดีนับยาสีบีบ้าผู้สูดีดาวดาโจวินสีเทม่านับยาสีสุบาละยามาสีมียามาสีเนี่ยมาดละกูว่าสีรูปารูจาวเลยช่วยๆพาลูกมาเลสบีมาตีมาตาจีนดีตัวฮัตุรอฮอลลูเวช่วยๆกาโจดิอามาลาโตปาราสีดมอปิลาดีเอ้ยเฮาบ้าโจดิอาปาราสีดมอมาอวาร์ดเย่อพยาเดย์เพียง ยูดีอาจีเลียนเส้นเนปยาทัดทัดโลพี่นี่รักกูดีลูเว่เพียงเพื่ออาศัยเปลี่ยนมาอดีตเนี่ยปงนี่บาดเพียงที่ที่สังหูขอใจดีทารุโกช่วยๆกาตีเนี่ยเพียงเอสเซมบีดีช่วยๆกูอโลกข้างล่างเชียร์เพียงตัวอัจจ้าอากุนียาดีเพียงมวยเจ้าเพียงเลยเอชอมชีช่วยๆเจ้าปูเวนเดงเงาช่วยๆกูเปียดีลากาจ้าจังปูมียาจินดีทูเจ้าจะเชิดกันดีท้าเพียงเอช่วยๆเนี่ยเป็นตาอยู่จุดจังมีที่อาคาร ถ้าเป็นสุดที่เนี่ยอยากด้วยเชื่อใจมีด้วยก็เพียบเลยสมัยเป็นพี่ตัวด้วยสับยาที่เฉยเนี่ยเชื่อเชื่อหลอดลูดิอาโกอันนั้นยังหลอดอันนี้แองกายพี่ตัวอีเชื่อหลอดลูมาเอามาเหม่งพี่ดีเอามาโกตัวเนี่ยมันจะมีเนี่ยเพียงเปียงเปียงนอกสมัยเสกุดดีเปียงเปียงโบมีมังหัวโตเนี่ยไรที่เฉยเนี่ยเอามาโกไปมาพี่จอดลูลูพี่เนบี เอามาดีลูเจนเพื่อนเชื่อใจมีอะไรเราจะดูเองก็ปกครองสังเนี่ยได้เปล่าดีโชคดีแม่ไม่เอาเล่มไม่พิจารณาเพียงเราจะดูเองหันจะเปลี่ยนไปใช้ทว่าดีให้ทว่าทว่าพิจารณาไปมาเล่มจะเอามาเนี่ยทิ้งเลยดีให้นายมีโซมาเอามาโกจะเชื่อเลยจีดีเอามาโกตู้โกแค่ดีจีเนดีโจวิงกาอีบยาจะน้องกาเลยงี้ง่ายๆเช่าแล้วผู้เปลี่ยนสกัดละสามวันจะไปสัตว์ทว่าดี เอามาขจรเราอย่างยิ่งใจดีถ้าเราดูเองสิเทม่าแม่เนี่ยไม่ได้มาจากพี่ตัวดีเอามาดีตู้โก้มาจอดรถซาไม่ได้มีอะไรมาพี่นายแต่ยังในเดียวมันมีนายแล้วเอาใจดีเลยมั่งเขาปีรอเอามาอีกเนี่ยหน้าทางมาอาณาหามีมั่งเขาไม่จีจีกันเลยเราเทียดีที่เราตู้จะไม่ได้ทำแบบพี่อามีพาจังเลยแต่ช่วยลุงเงยดูฮะที่รู้ไว้อาจารย์แม่เชื่อรู้ได้จากตัวเสียงอยู่สี่ที่คู่ ตัวกูตัวรู้จีพี่นี่ตลอดเลยอดีตพี่เทมี่ดีแต่ช่วยจ้ารอพี่ยาตะพันจะสาดตาเจนี่อดีตพี่ยาได้สูรีหุ่นดูสีพี่มองดีจ้าจ้าดีเอามาดีที่ตัวเว็บพี่เลยมีหูจ้าลายดีตัวนี้เนี่ยเอามาลูลูนี่พี่ตานามาพี่เจนเอ็มจังพี่มาจังหูเทนอจังเลยมั่งเขาเจ้าอยู่หัวเลยหัวมาแข็งเจนที่ยากกว่ามาเสียงคนในตัวเดียวโมเสียงกว่าตาเดียวเนี่ยมาพี่มาเลยมาพี่เด ปีรอตัวก็เสียวันเดียวตาพี่เสียวันที่ลูกอาตองเนี่ยเต็มยามีเชื่อตัวอปอรังคุยเรื่องนั้นส่วนเสียมีอีโต้ด้วยไรตัวอาคาเสียตาตายาชาตัวอีเอามาดีอาจจะมาแข่งชิมาแข่งตาพี่เนี่ยเสียวันสุดที่ดูงานเนี้ยกูตัวมองดีทุกทีจะตานาคังจีพี่ตัวเนี่ยช่วยช่วยรู้จักมาขลังสันโมชาวลาดูนาวีช่วยเลยไม่อยู่ตา เสียงมาเอาลูกข้างเสียลูที่เล่าชาติละช่วยๆกูมาช่วยขยันละช่วยๆกาเสียจังพาดีเลยพี่นายเสียแต่ช้าด้วยเสียมาลูที่เสียเว้ช่วยๆกูใจหนีดูเป็นแม่ที่เราเส้นนั้นยังกว่าในตะเพียงอดีตเจ้าเราไม่พี่นายจอยยังเจ้าเราไปพี่ยามีเสียเว้สู้เราเสียวันนี้เล่าเฉลิมีช่วยๆกูไอ้เสียปัญญาได้บีที่เราเส้นนั้นที่อาคาร์ได้ดูข้างบนนี้จีจีตัวได้ดี มาเพียบผมมาเพียบผู้เขายังกระเดาเชียวลายดีที่เราเชียวเองกันกูมาเล่าตาละเอาส่งมาเปียนี้เชียวเองนี่ส่งเงี้ยประคองเจงหัวใจจะลายดีโฮก้ารู้จักเราดูที่เอาเรามาเมียมูลาหูเปียวหลังเงี้ยมาเมียเราได้ถ้าบอกว่ามาเจน่าผู้ลาหูไม่มีมาเจน่าผู้โซเล่มาเจน่าเองชาเอกว่าโซบีไปทบไปลายมีเลยจ้าตัวเรามาเป็นเสสะเปียวหลังมีหูใส่กูกระดีแต่แกนั้นจ้าเราดีลงมาหู ตัวก็ปกคลุมในใจเธอแต่เล่าเชื่อมันเพียงมาเวลีให้ทัวร์ทัวร์พี่ตัวเองอะไรก็เสียเงินสูบีอาเลมชิวปีรอตัวก็ไปตั้งมันตลอดเลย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 เล
ောက်လို့လစ်ပြေတာဖြစ်ရမယ်အလကားဆရာဝန်ဆိုပြီးတက်တည်လည်းမရှိဘူးသူများအသားနာအောင်အနဲ့တော့ထိုးတတ်တယ်သူ့အသားနာမှာကြောက်လိုက်တာရွှေရွှေကိုလည်းမကျင်းနဲ့အလကားမိမသူ့ကိုယ်သူဖာထင်းနေတယ်လည်းမသိအတန်လေးတန်းနှစ်တန်းတက်တာတော့ပိုတင်ခဲ့ဘူးတာနေနဲ့များလူကိုမတူတလို့မတန်တလို့ဆက်ဆံကျင်နေပုံဝင်လည်းမြင့်နေတယ်မှန်းလာတော့မတန်ရမတန်ရဆရာဝန်မှတက်မှန်ကျင်နေလူကိုပြောချင်လိုက်တာရင်းရင်တီတီနှင်းမျက်နှာနဲ့ငါမကြည့်ချင်ဘူးလေရပါတယ်ဒီကကြည့်ချင်လာကြည့်ရဲဆိုတော့လေနေပေါ့ဘောနဲ့ပင့်လိုက်တော့မလိုက်ဘူးအောင်မောင်းဒီဘယ်မလဲဘယ်မလဲဟုတနေ့တရားမီးအဲ့ဒီအခါမှာဒင်းပါကိုဖဲပြညာပြန်ရှိုက်ပြလိုက်နေတို့ရတွင်ရွှေရွှေကိုသူကပါရိုက်နေပုံကိုစိတ်ကူးကြည့်တော့အခါလက်မြောက်၍ရွှေသည်အဆင်အောင်မရောက်နိုင်ကြောင်းတွေ့ရ၏ရွှေရွှေကိုလက်ဖျားနေတာအောင်မထီရတကယ်တမ်းကျတော့ရွှေရွှေကိုသူဖြုံသည်ရွှေရွှေကအယားယားမှတူးတက်တာနေတာကိုဝန်ခံရမည်ငါကူကဘာဖြစ်လို့ဒီလောက်ညံ့တယ်လဲဟုသူ့ကိုယ်သူပြန်မဲမိသူစိတ်ညစ်သည်စိတ်ညစ်လို့ဂီတာတီးရအောင်ကလည်းသူ့မှာဂီတာမရှိတီးလည်းမတီးတဲ့အရက်တောက်လို့လည်းမဖြစ်သူကအရက်တောက်ရင်းတွေ့ဆိုသည်တခါကလည်းအရက်တွေတောက်ပြီးရက်ခတ်ထဲရှောက်ရမိတဲ့ဖြင့်ကံကောင်းလို့အချုပ်ထဲမရောက်ချင်းဖြစ်၏ဟုတ်ပြီအရက်တောက်မှာမူးတာမဟုတ်အရက်လိုပဲမူးတာတွေရှိနေတာပဲအောင်မောင်ပျောက်ချက်တာကောင်းတာ၁၀ရက်လောက်ရှိပြီအရင်ကလည်းအခုလိုရွှေရွှေနဲ့ကရဝဆဖြစ်ပြီလေသူမလာပဲနေတတ်သည်တို့ရတွင်၃လရက်ထက်ပိုကြအောင်မနေနိုင်တခုမဟုတ်တခုအကြောင်းရှာပြီးရောက်လာတတ်သည်ဒီတခါတော့ထူကြသည်ဘလောက်ကြအောင်ရှောင်းနေသဖြင့်တော်တော်စိတ်ဆူသွားပုံရသည်ဟုတွတ်နိုင်သည်ရွှေရွှေစိုးရိမ်မိတာကအောင်မောင်သူ့ကိုအဆက်ပြတ်တော့မှာကိုမဟုတ်မပြတ်နိုင်မှန်းကောင်းကောင်းသည်သည်တွေ့ကြရသည်ရှောက်လုံးမှာကိုပဲပူရ၏အောင်မောင်ကယုံရတာမဟုတ်ဘူးစိတ်မထင်ရင်မစင်းစားမစင်ကျင်ပဲလှုပ်တတ်သည်ဒေါငွေယုံယောက်ျားကိုပြားကြီးကတော့ပြောသည်အောင်မောင်ကားကိတ်မှာကိုတွေ့ခဲ့တယ်လေညညီကြတော့လာထိုးဒီကဘောမှာစောက်အိတ်တည်တယ်ဒီကြတဲ့အိမ်ကိုတစ်ခေါက်ပဲပြန်တယ်အောင်မောင်းဒီဘတ်စကားလိုက်မှာအခုစပရအဖြစ်ဝင်လောက်နေပုံရသည်ဒါဆိုရင်တော့နည်းနည်းစိတ်အေးရပြီလူနာတွေကိုအဖျားတန်းစရာရှိတာတိုင်းစီးပေးစရာရှိတာပေးပတ်စံပြန်အန်းစရာရှိတာတွေကိုလုပ်ရင်အချိန်ကုန်မှမသိဂုံသွားသည်စေကမ်းမှာအလုံးလုံးထားအဆင်ပြေသည်မလုပ်ခင်ကတော့အတော်ခက်လိမ့်မည်ချင်းသည်တကယ်တမ်းကျတော့လွယ်လွယ်လေးစေးတွေမှတ်မိဖို့သာအဓိကဖြစ်ဆက်လိတ်လိုက်တာတင်ရတာလောက်မခက်ချင်းပြနာတိုင်းနဲ့အဖျားတိုင်းတာဆိုရင်တရက်ထဲနဲ့တက်သွားသည်ဆက်လိတ်ထိပ်ဖို့ချိုးတတ်ဖို့ကိုတပတ်လောက်တင်ခဲ့ရသည်စေးကမှညနေ9နာရီခွဲကနေ10နာရီခွဲ9နာရီလောက်ထိလှုပ်ယုံနေတက်လာငွေနေရာရသဖြင့်လှုပ်ပြောသည်ဆရာကလည်းသဘောကောင်းသည်လူနာလည်းကုန်ကလောက်ရှိပြီစေးကပိတ်ချိန်လဲနီးပြီဖြည့်၍ဆက်ရည်နေပေါင်းပြီးရငွေနဲ့တိုက်ကြည့်သည်ပြား60ပိုသည်ပြန်စင်းစားပြီးအမိုင်းတို့တလုံးရောင်းလိုက်တာစေရင်မသွင်းရသေးကြောင်းတရိယာသဖြင့်ဖြေးလိုက်သည်စေပလေးတွင်ဗီဒိုထဲထဲတော့ခံနေတော့အမအမဟုခေါ်လာကြသည်လှည့်ကြည့်လိုက်တော့ဒုံငုံကြီးတအကြီးဆုံးပိုကြီးဖြစ်သည်စေကန်ထဲသို့တုတ်တီးတုတ်ပြားဝင်လာသည်ဟဲ့ဘာဖြစ်လို့လဲဟိုကိုအောင်မောင်ကိုအောင်မောင်ဟင်အောင်မောင်ဘာဖြစ်မူးနေလို့လားဘာအဲ့ဒါအမောင်ကိုခေါ်ခိုင်းလို့အောင်မောင်အရက်တွေတောက်ပြီးရှောက်ရံနေပြီဟုထင်သည်ရှက်စရာတွေဖြစ်အောင်တော့မှာပဲတောက်လို့မဖြစ်ဘူးဆိုတာသိရသားနဲ့စိတ်နည်းနည်းတူသွားသဖြင့်ဖြစ်ချင်တာဖြစ်ပါစေအချုပ်ခံရမှာမှတ်မယ်မသွားဘူးဟုတွေးလိုက်ပြီးမှဟိုတခါတုန်းကလည်းဘယ်သူမှထင်လို့မရရွှေရွှေကိုယ်တိုင်သွားပြီးနေဘလို့ဖြစ်နေတာလဲမရှက်ဘူးလားသွားပြန်အိတ်တော့ချီပြောမှနေ့စကားမို့လို့ငါနားထောင်တာဆိုပြီးကိစ္စအေးသွားခဲ့ဘူးသည်အဲ့ဒါကိုတရိယာသဖြင့်ခဏနေအောင်စားသက်ခံနေဝင်လာခဲ့ပြီးထော်တာတော်ဝင်းစီမှာခွင်တောင်းသည်ဆရာကျမအရေးကြီးလို့ပြင်ချင်တယ်ဒီမှာစင်းဆောင်နဲ့ပတ်စံဘာဖြစ်လို့လဲရွှေရွှေအမူအရာကိုအကဲခတ်မိသဖြင့်ထော်တာတော်ဝင်းမေးသည်အောင်မောင်အကြောင်းပြောမပြချင်းထိုကြောင့်ဟိုးဥစားဆရာဒေါငွေယုံဒေါငွေယုံဘာဖြစ်လို့လဲအေးဘာမှမဖြစ်ပါဘူးကိုပြားကြီးပါရွှေရွှေဘာဆက်ပြောရမှမသိဒေါက်တာဒိုးဝင်းဒီစောစောကမူးနေသည်ဆိုတော့စကားကိုနှစုံနှပြစားလိုက်မိသည်ကိုပြားကြီးအရက်တွေမူပြီးဒေါငွေယုံကိုပြဿနာတက်နေလို့လာခေါ်ရဖြစ်မှာပဲဟုတွေးမိတဲ့ဖြင့်စက်မမေတော့ပဲကဲကဲသွားတော့စေကန်းကိုဆက်ရပေးလိုက်သည်မာပြောပြီးရွှေရွှေစိတ်သက်သာရရသွားတယ်ဟဲ့ဖိုးကြီးအခုသူ့ဘယ်မှာလဲကြက်ကွင်းမှာက
ข้าตัวโตเสี่ยวเย่พ่อจีโก้ไม่ยาดีมูบีเสี่ยวเย่เนี่ยบ่แต่เช้าหนุ่ยอ้อส่งนี่ดีละเฮ้ยเอ๋งเอาตัวจีบ้าป้าเอาตัวจีเขาเดี๋ยวมาเย่เอาตัวจีทำมีมูเรมูเรเนี่ยอ้อนี่ละเว้ยมูเรเป็นแม่เสี่ยวเย่มูสุดอ้อเนเน่ทูจ้าดีแต่เอ็มมูหลงตาลมยาละมาดีตุ่งน้ำมาไปดูสิเลยก็เขียนเอาสิเลยเขาบีตีเต็นอาการจีเมียบีละเว้ยพี่อาเม่หูด้วยดีก็เขียนเอากาใส่กาเสียพี่เอ๋ยใจใจ หัวตะขาเอามาเอเยมุลงอะไรตัวเบ้ใจละลายจ้าพี่หัวยังกาใจใจจ้าดอมีเพียงเพียงก็ละคลีโกอะคูจะกวนอุคนิจารุเมพี่ว่ายังไม่รีบมากวนเวลาตัวอะคาผู้จีบอดีอาจารย์เขาไม่ใช่จ้าอยู่สาวจังจีไทยนี่อยู่เอาเมียงาจะเอ็นยืนอยู่ในดีพลุกเช่นนี้จ้าละเลยเบี้ยมาอย่าไปช่วยช่วยไม่ดีเอามาช่วยช่วยอาจารย์จ้าดเพียงแต่เช้าสักหนึ่งพี่ตัวดอเลยเช้าเช้นสักหนึ่งพี่น้า กูเขียนกับพี่ดิมูเลยลูกเอ๊ะช่วยๆกับกูเขียนกูเสียใจอยู่เฮงเงินเลยเราไล่เด็กเพี้ยกูเขียนเอาเปียบๆแต่เลยเช่นดีงานเนี่ยพ่อแม่ใส่หมวกช่วยๆปีรอที่กำมือละไอ้ยาตาลูกมือละมาวุ้งเสียมือละป้าเสียตัวเราเก่าในกำมือเนี่ยเสียสุดละที่รู้ไว้กูอยากเรียนมาเนี่ยมาเสียเอ็นี่อาเสียช่วยใช้จ่ายลูกเอลี่จิมเชียนมือละบ่เนี่ยงาพ่อพี่ลูกก็ใส่เลยใส่ได้แต่เล่มหัวเป็นเนี่ยเอามาที่เก่าให้ใส่จ่ายเลยก็ งาสิ่งเงี้ยลูกบ้าฮะสิ่งเงี้ยท่านเนี่ยก้องสายอะไรล่ะภาษาอะไรลูกเลยงามาไอ้ยาตาลูกมาเพี้ยไปฮะเอามาที่สกากูเราอันไหนไหนเปลี่ยนย้อนเนี่ยดีอาริชาลีเล่เล่นดีแต่กูลองเอซับไปช่วยด้วยเลยเปลี่ยนดียามาเสียจริงเนี่ยไอ้เนี่ยเสียรู้มาแต่ละมูลเลยมีหูตุ่มเทงไงกูมูรากาไอ้ยามูรานี่มาดูตัวโตแค่ยาคดีก้าวหูลองมาทุนายเงี้ยได้กูจูเนี่ยจะชอบไปจะเช่แต่เสียจะทุ่งนี่ตลอดไป ที่จ่าเรช่วยๆกับพี่ๆมามาเบียวไปสุดห้องนี้แต่เพียงใส่ได้ว่าจะไปอ้อมเงินใส่เปล่าละดีตัวยาด้วยอ้อนายเล่าดีเอ็งอาไม่ใช่พะโล่เล่าจำเลยหูก็เขียนกับมีดีช่วยๆกับพะโล่เล่าไหมตัวว่าตาตุขันวะช่วยๆกับเงาเก๋วเงาตีร้องไหมหูอ้อมมองกับอัตตังหุ่นยี่ทบีเบียวดีเข้าตาไปฮะนี่ไงเลยทุกข์ยังมีอยู่พี่เบียวนี่ก็เขียนกับวิ่งเบียวอี ช่วยๆดีจะพักก็รอตาพี่นี่ต่อเลยจะพักก็เอามองแค่นี้อะไรกูจีบีแต่น้ำมีเปลี่ยนดีป้าเจ้าที่รูปพี่นี่อะไรสุดละกูเลยตุ่ดดีพาลูกยากำมาเลยเสนาจีดีเสกังก็อัตราชูเซยูเกียกำนาหูจุ่มดีเสกันต่ออปูจะเช่าหนอตุ่ละเทมาชีมูเนดีลูนารีโกเสียกาพิเศษเปรียจังตรียาดีกูมูราจารอใจลูกยากละมีอะไรมาดีจะคู่ตัวตรียาดีอปาเสียงแม่มาเอกเรมีชีดี อโมมอดรอปัทมาแรงบ่หูอพวาเปียวบุดีทุกเพียงกูเขียนขนาดสามมิบิจะมาเอ็งมาเอกเรมีตัวบีชูลากันไหมผู้จีงานในไลค์แค่หูเปียวบีข้าตัวโตชั่วลากันดีอโมงกาช่วยๆมีเมียแล้วเนาะงานตีร้องไหมหูมันน่าจะนายแรงเปียวดีช่วยๆดีโซยี่นี่ดีจะมาเสียใจตัวดีท้องสั่นใจนั่งในจารอเอ็งกูอโมงยาวลาดีช่วยๆสิกูรอทายยังไม่ลายจงวิญญาณโนเอ็งกูตาอายยังไงดี ช่วยๆกันไปกว่าจีกว่าจีเลือดตัวละว่ากว่าจะจีจามาช่วยๆกูเลี้ยงยาดีผู้ชายก็เปลี่ยนไปผิดตัวเองมันนี่ยังก็เอามาพี่ในวงโก้ทั้งวิญญาณโน่ติดปีนี้ให้เอามาเนี่ยยังก็นี่ตัวโตนี่ท่านยาชีตัวเรศตัวงวยงก็สิ่งไม่ตัวเพียงฮะทั้งวิญญาณเลยกูอยากจีดีเสียงชอบกูเป็นเสียงยิ่งแรงหน่อยดีเอามาหนูก็รอเสียงมาไปกว่าเสียงยิ่งรู้อายุกูเต่าจะสุดละตาจ้าบุเร มีเลือดจะมาเส้นยิ่งรู้กงหัวซาเรย์ลูดาพี่อะไรกว่าอาบยาโตจ้าจะมาบยาลูลูมากูก็เปลี่ยนเนื้อเรื่องมาช่วยๆดีที่แบบเข้ามาอาจารย์น่าจะเนื้อดีใจปีเจมิดีพูดจีก้ากูเอามังมุระเฮียจีอาจิฮูเปลี่ยนแต่เพียงเอามังอ่ะเอ๊ะไม่เอเวลีมีเสี่ยวเปียวลูรู้เรื่องกงติกงนะอเมจโนเวมอามาช่วยกูเปลี่ยนขอบยาระ อามาชิกาสิได้รู้อากูตัดตาตัวนั้นพอละสิได้ท่านเองอสุขแห่งนั้นมันก็มีบ่าวกว่าช่วยๆคิดคะแนนเราอัตตันทรอาวจีมีดีขณะจารอเชิดเป็นเพียงเจ้าเจ้าหนุ่ยแต่จริงๆมีบีเอ็งเลยจะเชิดเชิดแต่เงินในพิจารณาเพียงเอามาทั้งวิญญาณออกแค่มาทั้งหลายจังตีละอีที่รู้เนี่ยเชนี่จะบอกมาเอามาเดียวตาสิดีเอามาดีที่บ้านแข่งกูทายกูมาลาดีไปหัวบ้านแข่งเนี่ยทายสนิทอ่ะ ชีก็พิงอ่ะหัวยาวๆที่ยาวๆลงนี่ดีนาวโตจะช่วยๆเยสิบันกูงงจีบีฮะชีเล่ไม่ใช่บ้าละชีวงเนี่ยจะพูดสวยบีทว่าตอนนี้
ခဏကြာတော့ရေတထန်းထန်းပြီးစီပိုင်းနဲ့ထဲသည်ဒုတိယတစ်ခါထွက်သွားပြန်သည်နှစ်ဖိုးထန်းပြီးနားရွှေရွှေတနာသွားသဖြင့်တော်တော်နေကတိတ်ပြင်းနေပြီထိုအခါကျမှအောင်မောင်ကဟဲဟဲဆိုပြီးသွားကြည့်ပြီးပြီးအိမ်ခပန်းမှာဝင်ထိုင်သည်ရွှေရွှေကမျက်နှာကိုတီထားစေဖြစ်၏အောင်မောင်မှာဘာပြောရမှန်းမသိသဖြင့်ဟဲဟဲဟုထက်ရင်နေသည်ထိုအခါကျမှရွှေရွှေလည်းမတက်နိုင်တော့ပဲရဲမိသည်အခုမှပင်အောင်မောင်နေတာထိုင်တာရှိသွားသည်နေညတော်ကဖာယူထတာလေဟူရွှေရွှေကမေးသည်အောင်မောင်နည်းနည်းအောင့်သက်သက်ဖြစ်သွား၏သူကတော့အချစ်အတွက်ခံစားချက်ပြင်ပြလုံးသဖြင့်ကုန်းစားမိခြင်းသာဖြစ်သည်ဒါကိုအယူထတာပဲဟူရွှေရွှေကပြောနေသည်အင်းဟုတ်တော့လေဟုတ်တာပဲအရက်တောက်တာဆိုလေတော့ထားတော့အခုတော့ကုန်းရပြီအသေးကိုကုန်းတရွေနဲ့စိတ်ထားသလိုဖြစ်နေပြီဘာပဲဖြစ်ဖြစ်သူခံစားနေရတာကိုရှင်းဖွင့်ပြတော့မည်ငါတိတ်ဆိတ်ချင်စိတ်ညစ်လို့ပါဟာအယူထတာမဟုတ်ဘူးဘာစိတ်ညစ်စရာရှိလို့လဲနင်းသိပါတယ်ငါမှဘလောက်ဆိုရင်တော့ကရရပါလဲနေပါတာအတွေ့တွေခေါင်းပြီးစိုးရိမ်နေတာပဲတကယ်ဆိုရင်နင်းအခုလို့ငါပုံမယုံသင်တာဖြစ်နေတာကွာငါဟာတစ္ဆာမရှိရလို့လို့ပြောရကြတယ်နင်းငါ့ကိုမယုံလို့တော့မဟုတ်ဘူးငါလီငါနင်းနဲ့ကွဲသောမအောင်ကြောက်လို့တော့ပါဒီလိုကြတော့လေအောင်မောင်ပုံစံကတနာစရာကျော်သူအိုင်နေလို့မျိုးကျော်သူလူမျိုးတော့မချော်ဘူးပေါ့အောင်မောင်းသည်နေဘူးထဲမှာရေထန်းထားရသဖြင့်တကူလုံးချွေးတွေရွှဲနေသည်ပခုံးပေါ်မှာတင်ထားတဲ့အယုတ်တီရှပ်ကိုပြန်မွေသေးချင်းသူ့ကိုယ်လုံးကိုပေါ့မှာတိတ်ကြည့်ကောင်းလာသည်မဟုတ်ပိန်လာသည်မဟုတ်တော့လဲရှင်းအုပ်ကပြချက်ချက်ဖြစ်နေသည်နေရုံတစ်ခုကဖီးပုံတရံအထင်းသားမြင်နေရသည်နေရေတော့မလားရွှေရွှေကမေးသည်အောင်မောင်းကအေးဟုပြောသဖြင့်ရွှေရွှေရေတစ်ခွက်ခတ်ပေးသည်အောင်မောင်ကတမော့တဲ့ကောင်အောင်တောက်ပြီးနောက်သူ့ဘာသာရေခွက်ပြန်ထားရင်တခွက်ထပ်တော့သည်ရေတောက်လိုက်တဲ့ဖြင့်ချွေးတွေပေါ်ထွက်လာသည်အောင်မောင်ရင်မနဲ့လက်မောင်းမှတီးနေတဲ့ချွေးတွေကိုလက်နဲ့တတ်ချသည်မျက်နှာကိုတော့တီရှပ်နဲ့တုံးလိုက်သည်ထို့နောက်ပစိုးကြမှာလိတ်ထက်ထားတဲ့ဆယ်ရံတရက်ကိုထုတ်ပြီးရော့နင်းစီကငါချိထားတဲ့ပတ်စံတစ်စဲအမေနေကငါ့ကိုမနေကကျုံသွားတဲ့အတိုင်းပြန်ပြောတာပေါ့မဟုတ်ပါဘူးဟာနင်းမှလည်းသိရှိရမှာမဟုတ်ပဲရော့ယူပါရွှေရွှေကလှမ်းယူလိုက်သည်ဆယ်တန်းမှာတိတ်မနှွမ်းသေးတော့လဲချွေးတင်တဲ့ဆိုရှယ်နေတဲ့ဖြင့်ပျော့ပဖက်ဖြစ်နေ၏နောက်ဆိုရင်ငါရှာလို့ရတဲ့ပစံနှစ်လက်ထဲအကုန်အဲ့ရတော့မှာမဟုတ်လားဟာအမေရွှေရွှေရွှတ်သွားသည်ဆယ်တန်းကိုအเจ้าမဲ့တသက်ပြန်ကြည့်နေမိသည်ငါတို့ယူကြရအောင်ဟာအောင်မောင်ကရုတ်တရက်ပြောသည်ရွှေရွှေကဘာရဟူရိတ်မေးသည်ဟုတ်တယ်နေလေတယောက်တည်းနေရတာပဲဘာထူးတော့လို့လဲမဖြစ်သေးပါဘူးနင်းမအလောက်ကင်မှာအတီချာမရှိသေးပဲနင်းကလည်းဒါပဲပြောနေရပဲအခုလည်းငါကားလိုက်နေရပဲမဟုတ်လားဒါကအမြဲတမ်းဒီမှာမဟုတ်ပဲမကြခင်ငါစပယ်ရလစင်ရတော့မှာပါဟာအဲ့ဒါဆိုပါမေးရပြီနီးစက်ပြီအေးလီအလောက်ကင်တီချာဖြစ်အောင်လုပ်ပြီးငါပြောထားပြီပဲဘာထက်ပြောစရာလိုသေးလို့လဲအေးပါဟာငါကြိုးစားပါမယ်ဆယ်တန်းမှာစိုးနေနေတဲ့ဖြင့်ချွေးတွေချောက်လို့သွားပြီအောင်မောင်ဘက်ကိုပေါ်ကချွေးတွေကတော့မတိတ်သေး